အမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့အောက်လွှတ်တော်ဥက္ကဋ္ဌကဲဗင်မက်ကာတီတို့တနင်္လာနေ့ကတွေ့ဆုံပြီးတော့အစိုးရအကြွေးချေယူနိုင်တဲ့ပမာဏဘလို့တိုးမြင့်မလဲဆိုတာဆွေးနွေးခဲ့ပေမဲ့လည်းသဘောတူညီမှုမရခဲ့ပါဘူး။ဒါပေမဲ့လည်းအမေရိကန်ဒေါ်လာ 31.4 ထရီလီယံရှိနေပြီဖြစ်တဲ့အမေရိကန်အစိုးရရဲ့အကြွေးငွေချေယူနိုင်တဲ့ပမာဏတိုးမြင့်မှုဆက်ပြီးဆွေးနွေးကြဖို့သဘောတူခဲ့ကြပြီးတော့ဒီမိုကရက်နဲ့ရီပပ်ဘလစ်ကန်တွေအကြားဘလို့သဘောထားရှိတယ်လဲဆိုတာကို Veronica Balderas Iglesias သတင်းပေးပို့ထားတာနဲ့ Writer သတင်းကိုခြေခံပြီးတော့ကိုငိမ့်ချန်းကပြောပြမှာပါရှင်။ American သမ္မတဂျိုးဘိုင်ဒန်နဲ့အောက်လွှတ်တော်ဥက္ကဋ္ဌ Kevin McCarthy တို့တနင်္လာနေ့ကတွေ့ဆုံပြီးအစိုးရအကြွေးချေယူနိုင်တဲ့ပမာဏတိုးမြင့်မှုဆွေးနွေးခဲ့ကြပေမဲ့လည်းသဘောတူညီမှုမရခဲ့ကြပါဘူး။အောက်လွှတ်တော်ဥက္ကဋ္ဌဘက်ကဗဟိုအစိုးရရဲ့ဘတ်ဂျက်ငွေအသုံးစရိတ်ဖြတ်တောက်ဖို့ပြီးအားပေးနေပြီးဒီကိစ္စအပေါ်သမ္မတအင်ဂျူတော်ဘက်ကလည်းအစွန်းရောက်တယ်လို့ယူဆပြီးသမ္မတအနေနဲ့ Republican တွေလက်မခံတဲ့အခွန်တိုးကောက်ဖို့အတွက်တိုက်တွန်းနေတာပါ။ American သမ္မတ Biden က Okay, well, I'm glad the speaker's here today. We're optimistic we may be able to make some progress because ကျွန်တော်အနေနဲ့အောက်လွှတ်တော်ဥက္ကဋ္ဌဒီမှာရှိတဲ့အတွက်ဝမ်းသာပါတယ်။ကျွန်တော်တို့တိုးတက်မှုတစုံတရာလုပ်နိုင်မယ်လို့အကောင်းမြင်ပါတယ်။အကြောင်းကတော့အကျွေးတွေပြန်မပေးတော့တာမျိုးလုံးဝမလုပ်ချင်လို့ပါ။ကျွန်တော်တို့တခုခုဖြစ်အောင်လုပ်ပါမယ်။ကျွန်တော်တို့ပေးရမယ့်ကိစ္စတွေမှာမပေးဘူးဆိုရင်အမေရိကန်တွေရဲ့စီးပွားရေးကိုတေချာပေါက်ထိခိုက်မှာပါ။တကယ်တော့တကဘာလုံးထိခိုက်မှာပါ။ဒါကြောင့်အစိုးရလူငွေရှော့ချဖို့သဘောလဲတူထားပါတယ်။အောက်လွှတ်တော်ဥက္ကဋ္ဌကေဗင်မက်ကာတီကအစိုးရအသုံးစရိတ်ဖြတ်တောက်ဖို့ပြင်းပြင်းထန်ထန်တောင်းဆိုထားတာပါဒီကိစ္စကတိတ်အရေးကြီးတဲ့အတွက်နောက်ရက်တွေမှာလဲသမ္မတနဲ့နေစဉ်တွေ့ဆုံဆွေးနွေးဖို့ရှိနိုင်တယ်လို့အောက်လွှတ်တော်ဥက္ကဋ္ဌကဲဗင်မက်ကာတီကပြောပြီးသတင်းတောက်တွေကိုအခုလိုပြောပါတယ် So we just came back from the White House I thought the meeting was productive ကျွန်တော်တို့အခုပဲသမ္မတအေဘီရောကပြန်ရောက်တာပါဆွေးနွေးပွဲကတော့အကျိုးရှိတယ်လို့ထင်ပါတယ်အရင်ကတွေ့ဆုံတာတွေထက်ပိုးပြီးတော့အလုပ်ဖြစ်တယ်လို့လည်းထင်ပါတယ်ဒါပေမဲ့လည်းကျွန်တော်တို့မှာသဘောမတူတာတွေရှိပါသေးတယ်ကျွန်တော်တို့ဝန်ထမ်းတွေကိုဆက်ပြီးတော့ဆွေးနွေးဖို့ညလုံးပေါက်ဆက်လုပ်ဖို့ညွှန်ကြားထားပါတယ်ကျွန်တော်တို့ဘယ်နေရာတွေမှာသဘောမတူတာလဲနောက်ပြီးတခြားအလုပ်ဖြစ်မဲ့အကြံဉာဏ်တွေကိုလည်းရှာခိုင်းထားပါတယ်သမ္မတဘိုင်ဒန်အဆိုပြုထားတဲ့တတိယရီနဲ့အမေရိကန်လုပ်ငန်းကြီးတွေအပေါ်အခွန်ကင်းလွတ်ခွင့်ပေးထားတာကိုရုတ်သိမ်းမဲ့အဆိုကိုလက်မခံရတဲ့အကြောင်းကိုအမေရိကန်အောက်လွှတ်တော်အမတ်ဂျိုဒီအရင်တန်က ABC ရုတ်တံရဲ့This week အစီအစဉ်မှာအခုလိုပြောပါရယ် I think the American people understand that the cost of living crisis that they're suffering with နေစဉ်ကုန်စည်နှုန်းတွေတက်လာတဲ့ကိစ္စဟာအစိုးရအသုံးစရိတ်များလို့ဖြစ်ပြီးအခွန်နည်းလို့မဟုတ်ဘူးလို့ American ပြည်သူတွေနားလည်ထားတယ်လို့ကျွန်တော်မြင်ပါတယ်ကိုဗစ်အတွက်အခွန်ငွေတွေစံချိန်တင်သုံးထားသလို2021ခုနှစ်မှာလည်းစံချိန်တင်အခွန်ငွေတွေရထားပါတယ် Republican တွေကသူတို့လိုချင်တာမရဘူးဆိုရင်စီးပွားရေးတစ်ခုလုံးကိုဖျက်ဆီးမယ်လို့ချိန်ချောက်နေတဲ့အကြောင်းဒီမိုကရက်တစ်အထက်လွှတ်တော်အမတ် Chris Van Hollen က ABC ရုပ်တံကိုအခုလိုပြောပါရယ် If you default ကျွန်တော်တို့ကျေးမပြေတော့ဆိုရင်စီးပွားပြတ်ခတ်ဆိုင်မှာပါလူဟော18တန်းလောက်အလွတ်လွတ်မဲ့ပြစ်မှာပါအတုံးလုံးတွေလည်းတက်မှာပါအမေရိကန်ပြည်သူတွေအတွက်အရာအလုံးဈေးကြီးကုန်မှာပါတကယ်လို့ငွေချေးယူနိုင်တဲ့ပမာဏကိုမတိုးမြင့်နိုင်ဘူးဆိုရင်ခက်ခဲတဲ့ရွေးချယ်မှုတွေကိုလုပ်ရမှာဖြစ်တဲ့အကြောင်းဗန်နာယီဝန်ကြီး Janet Yellen က NBC ရုပ်တံရဲ့ Meet the Press အစီအစဉ်မှာအခုလိုပြောပါရယ် We have to pay interest in principal on outstanding debt. ကျမတို့ပေးရမယ့်အကျွေးတွေကအတိုးတွေကိုပေးရမှာပါ။လူမှုဖွံ့ဖြိုးရေးအစီအစဉ်ကအဖိုးဖွားတွေအတွက်ပေးနေရတွေရောစစ်သားတွေကိုပေးရမယ့်လစာတွေရောဒါတွေကပေးကိုပေးရမှာပါ။ဘ ਹੁ အစိုးရအတွက်အလုပ်လုပ်ပေးထားတဲ့ contractor တွေနဲ့တချို့ပေးရမယ့်ကိစ္စတွေကိုပေးနိုင်တော့မှာမဟုတ်ပါဘူး။ American လွှတ်တော်မှာ Republican နဲ့ Democrat တွေသဘောတူညီမှုမရဘူးဆိုရင်တော့ဇွန်လ၁ရက်နေ့မှာအမေရိကန်အစိုးရအနေနဲ့လက်ထဲမှာငွေရှိတော့မှာမဟုတ်ဘူးလို့ဗန်နာယီဝန်ကြီးဂျန်နက်ယယ်လန်ကခန့်မှန်းထားပါတယ်ခင်ဗျာ